M5 grammar ရဲ့အခန်း1ကိုရှင်းပြမှာဖြစ်ပါတယ်နံပါတ်1 noun ဝ noun does noun သည် noun ဖြစ်သည်သို့မဟုတ် noun က noun ဖြစ်သည်ဝဆိုတာကဒီသို့မဟုတ်ကလို့အဓိပ္ပာယ်ရပြီးတော့ that ဆိုတာကဖြစ်သည်ပေါ့နော်အဲ့တော့ Ray အနေနဲ့ပြောရရင်ဝါတာရှိဝ mirror does ကျွန်တော်သည် mirror ဖြစ်သည်နောက်တစ်ကြောင်းအနေနဲ့ဆိုရင်ဝါတာရှိဝ sensei does ကျွန်တော်သည်ဆရာဖြစ်သည်နံပါတ်2နံပါတ်2ကတော့ noun ဝ noun ဂျာအာလီမာဆန်သို့မဟုတ် noun ဝ noun ဒေဝအာလီမာဆန်အဓိပ္ပာယ်ကတော့ noun သည် noun မဖြစ်ပါ noun သည် noun မဟုတ်ပါ Ray အနေနဲ့ပြောရရင်ဝါတာရှိဝဂခုစေဂျာအာလီမာဆန်ကျွန်တော်သည်ကျောင်းသားမဟုတ်ပါကျောင်းသားမဖြစ်ပါလို့အဓိပ္ပာယ်ရပါတယ်နံပါတ်3က noun သည် noun deska deska ဆိုတာကဖြစ်သလားလို့မေးခွန်းအဓိပ္ပာယ်ဖြစ်ပါတယ် that ဆိုတာကဖြစ်သည် deska ဆိုတော့ဖြစ်သလားပေါ့နော်အဲ့တော့ Ray အနေနဲ့ဆိုရင်အနာတာဝခိုင်းရှာရင် deska တင်သည်ကုမ္ပဏီဝန်ထမ်းဖြစ်သလားဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်နံပါတ်4ရော noun မူဆိုတာတော့လဲပဲဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်စန်တိုဆူဆန်ဝဘူရာဂျီရူဂျင်ဒက်စန်တိုဆူဆန်သည်ဘရာဇီးလူမျိုးဖြစ်သည်မာလီယာဆန်မိုဘူရာဂျီရူဂျင်ဒက်မာလီယာဆန်လဲပဲဘရာဇီးလူမျိုးဖြစ်သည်သူကမိုဆိုတာလဲပဲဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်နောက်တစ်ခုက not ဆိုတာပိုင်ဆိုင်မှုပြရတဲ့အခါမျိုးသုံးတယ်ရဲဆိုတဲ့အဓိပ္ပာယ်မြန်မာလိုဆိုလို့ရဲဆိုတဲ့အဓိပ္ပာယ်ဖြစ်တယ်ဝါတာရှိဝ IMC not sha in that ကျွန်တော်ဒီ IMC ရဲ့ဝန်ထမ်းဖြစ်ပါသည်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်အဲ့တော့ဒီနေ့ကတော့အခန်း1ရဲ့ grammar တော့ဒီလောက်ပါပဲ